တောက်တာတဲ့တွင်ရေးသားသောလက်တွေ့ရှုကြမယ်ဝေဒနာကိုရှုမယ်တဲ့ကိုယ်မှာပေါ်သမျှကိုရှုမှတ်တယ်ကာယ ानु ပတနာကိုကျွမ်းကျင်သွားပြီဆိုရင်နောက်ထပ်ရှုရမယ်ဝေဒနာတို့စိတ်တို့ဟာတိတ်အခဲအခဲမဖြစ်တော့ပါဘူးကာယ ानु ပတနာကိုကျေညက်လားမကျေညက်လားကိုဝေဒနာကမေးခွန်းထုတ်ပါလိမ့်မယ်ဝေဒနာဆိုတာခံစားတာကိုဆိုလိုပါတယ်ကိုမှာခံစားတာရှိမယ်စိတ်မှာခံစားရှိမယ်ဆင်းရဲရှိမယ်ချမ်းသာရှိမယ်အလေအလတ်ရှိမယ်တရားအထုတ်တဲ့သူအရင်ဆုံးတွေ့ရမှာကကိုယ်ဆင်းရဲတဲ့ဝေဒနာဖြစ်ပါတယ်ညောင်းမယ်နာမယ်ထုံမယ်ကျင်မယ်ကြိုက်ခင်းမယ်စသဖြင့်กายิกทุกขเวทนาတွေတွေ့ပါမယ်ဝေဒနာကိုရှုမှတ်ဖို့နည်းလမ်းတွေအများကြီးရှိပါတယ်လမ်းညွန်တွေလည်းရှိပါတယ်လမ်းလွဲတွေလည်းရှိပါတယ်လမ်းဖြောင်းဖို့အရေးကြီးပါတယ်ဝေဒနာဖြစ်လာပြီဆိုတာ ਨੇ စိတ်မငြိမ်မသက်ဖြစ်သွားရင်ဝေဒနာကိုစတွေ့တဲ့ကအရှုံးပေးလိုက်ရပါပြီဝေဒနာရှုဖို့စိတ်တည်ငြိမ်ဖို့အရေးကြီးတယ်လို့အချိန်တွေကိုသုံးသပ်နိုင်မဲ့အတိတရားလဲအရေးကြီးပါတယ်ဆိုလိုတာကဝေဒနာကိုကိုယ်ထင်တယ်လို့ကိုယ်ရှုလို့မရပါဘူး။ကာယိကဒုက္ခဝေဒနာဆိုတာရုပ်ဖောက်ပြန်မှုတွေကြမ်းတမ်းလာလို့ဖြစ်တာပါ။တရားကူကတော့ပူတင်တူကြမ်းစားတဲ့ရုပ်တဘာဝပြပါပဲ။ဒီတဘာဝတွေကိုကာယ ानु ပတနာမှာရုပ်တဘောကိုရှုတယ်လို့ပဲရှုရမှာဖြစ်ပါတယ်ဒါပေမဲ့ကာယ ानु ပတနာတော့ကအထိုက်အလျောက်ရှိနေတဲ့သမာဓိအကူအညီနဲ့ရှုစိတ်ကအေးအေးဆေးဆေးရှုနိုင်တယ်ဝေဒနာဖြစ်လာတော့စိတ်ကမတည်ငြိမ်တော့ဘူးမတည်ငြိမ်တဲ့စိတ်နဲ့ဘာကိုမှရှုလို့မရပါဘူး။အဲဒီတော့ဝေဒနာကိုရှုမဲ့စိတ်ဟာတည်နေမှုရှိမရှိကိုယ့်ကိုယ်ကိုအရင်ဆုံးစစ်ဆေးပါ။မတည်ငြိမ်ရင်တည်ငြိမ်အောင်လုပ်ပါ။မတည်ငြိမ်တဲ့စိတ်ကိုတည်ငြိမ်အောင်လုပ်ဖို့ဝေဒနာနဲ့ပတ်သက်တဲ့တဘောတရားတွေကိုနှလုံးတွင်းပြလို့ရပါတယ်ဝေဒနာဆိုတာရှုရမယ်ရှုခံမယ်သူအကြောင်းနဲ့သူပေါ်လာတာဖြစ်တယ်ဝေဒနာကိုကြောက်เสียရမဟုတ်ဘူးတရားရဖို့ပေါ်လာတဲ့အရှုခံမယ်ပြောင်းအောင်ရှုရမှာမဟုတ်ပေါ်လုံးပေါ်ကိုဉာဏ်ဖြစ်အောင်ကိလေသာပေါအောင်ရှုမှတ်သုံးသပ်အားထုတ်မယ်လို့နှလုံးသွင်းပါစိတ်လျှော့ပါစိတ်မတင်းထားပါနဲ့ဒီသဘောနဲ့အရင်ရှုကြည့်လိုက်ပါဝေဒနာတိုးလာတဲ့အခါအားထုတ်ပုံကိုဆက်ရေးပေးပါမယ်